ဝမ်းကျင်နေရဲ့ပြည်သူများအားလုံးမင်္ဂလာပါလို့လို့ဆက်တာပါရစေ။ဒီနေ့မှာတော့ဆရာမခဏကိုကြီးတွားဖွင့်ပေးစီတဲ့နွားနို့ရဲ့ကောင်းကျိုးအာနိသင်တွေနဲ့နွားနို့ကိုအသုံးပြုပြီးဖော်ဆက်ထားတဲ့စီးနီးလေးဝင်မြပေးသွားမှာဖြစ်ပါရစေ။ဆရာမကတော့တော်ဝင်မမပါ။တိုင်းစီးပညာရှင်တယောက်ဖြစ်ပါရစေ။ပထမဆုံးအနေနဲ့နွားနို့ကိုတောက်သုံးပေးခြင်းအပြင်ရရှိနိုင်တဲ့ကောင်းကျိုးအာနိသင်တွေကိုဝေမျှပေးခြင်းပါလေစဉ်နွားနို့ကိုတောက်သုံးပေးခြင်းအပြင်ရရှိနိုင်တဲ့ကောင်းကျိုးအာနိသင်တွေကတော့ခန္ဓာကိုကြည်ထွားစေတယ်ခွန်အားကိုပြည့်စေတယ်အယိုးများကိုတန်ပါစေတယ်အုံနောက်ကိုဖွံ့ဖြိုးစေတယ်ကောင်းမွန်စွာအိပ်ပျော်စေတယ်ကြောရှင်နဲ့စိတ်ကံကြားချက်ကိုရရှိစေတယ်စတဲ့ကောင်းကျိုးအာနိသင်တွေကိုရရှိမှာပဲဖြစ်ပါလေစဉ်ဒုစရပြီးတော့နွားနို့ကိုအသုံးပြုပြီးတော့ကုသနိုင်တဲ့ယောဂတွေကိုလည်းပြပြပေးခြင်းပါလေစဉ်နွားနို့ကိုအသုံးပြုပြီးတော့ကုသနိုင်တဲ့ယောဂတွေကတော့အိတ်လို့မပြောတာအာရင်ကုန်ကန်းချိနေတာပန်းစီပန်းညူဖြစ်တာခနာကိုပိန်ဒီချောက်ကတ်တာအုံနှုတ်ဆန်းဆောင်ရေးကျဆင်းတာနဲ့အယူပါအယူပွားယောဂတွေကိုတက်တာပြောက်ကင်းစေမှာပဲဖြစ်ပါလေစဉ်အခုတစ္ဆက်တည်းမှာပဲအာရင်ကုန်ကန်းချိနေတဲ့ယောဂအတွက်နွားနို့ကိုအသုံးပြုပြီးပေါ်ဆက်ထားတဲ့ဇီနီကိုပြပြပေးခြင်းပါလေဒီဇီနီမှာပါဝင်တဲ့စီပစ္စည်းတွေကတော့နွားနို့တပိတ်တာတကြာ50သာကြက်ဥ5လုံးငပြောသည်မှဲ့မဲ့ပျော်ပျော်3လုံးနှမ်းစီ10သာထောဘတ်10သာနဲ့ပြားယူ10သာတို့ပါဝင်မှာဖြစ်ပါလေရှင်အခုပြပြပေးခဲ့တဲ့ပါဝင်ပစ္စည်းတွေကိုအသုံးပြုပြီးတော့အာရင်ကုန်ကန်းချိနေတဲ့ယောဂအတွက်ဇီဝပေါ်ဆက်ပေးနိုင်ပါတယ်ဇီဝပေါ်ဆက်ပေးပုံကတော့ပထမဆုံးအနေနဲ့ငပြောသည်မှဲ့မဲ့ကိုအနှစ်တက်ယူထားပေးပါကျုပ်ကိုအမြင်ပြစ်အောင်ခောက်ထားပေးပါအဲ့ဒီနောက်ဦးတလုံးထဲမှာဘာနုနဲ့တကြားကိုထည့်ပြီးတော့ညောင်စည်းကြအောင်ကြိုထားပေးရမှာဖြစ်ပါတယ်ဘာနုညောင်စည်းကြလာပြီဆိုရင်ပါဝင်တဲ့ပစ္စည်းအလုံးကိုထည့်ပြီးတော့လက်ကော်လို့ရတဲ့အနေအထားအထိမင်းနွေးနွေးနဲ့ကြိုပေးရမှာဖြစ်ပါတယ်ရှင်ဒါဆိုရင်တော့အာရင်ကုန်ကန်းစီးနေတဲ့ယောဂါတွေအတွက်အသုံးပြုနိုင်တဲ့နွားနို့ချက်စီးကိုရရှိပြီးဖြစ်ပါတယ်။ဒီစီးကိုတောက်သုံးပြရမယ့်ပမာဏကတော့ဒီချိန်တော့ရင်လက်ဖက်စားဆုံး2စွန်းနဲ့မနဲ့အိပ်ရထားဒါမှမဟုတ်ညအိပ်ရဝင်မှာရေချက်အေးနဲ့တောက်သုံးပြရမှာပဲဖြစ်ပါတယ်ရှင်။ဒီနွားနို့အားစေးကိုမိဝဲသုံးဆွဲပြခြင်းအပြင်ပျောက်ကင်းနိုင်တဲ့ယောဂါတွေကတော့ခန္ဓာကိုယ်ပိန်ဒီချောက်ကတ်တာအာရင်ကုန်ကန်းမောပန်းတာအိပ်လို့မပြောဖြစ်တာသွေးသားခန်းချောက်တာနဲ့ပန်းသူပန်းညူဖြစ်တာတွေအတွက်အသုံးပြုပေးနိုင်ပါတယ်ရှင်။နွားနို့ရဲ့ကောင်းကျိုးအာနိသင်တွေကိုသိသိပြီးတဲ့နောက်မှာတော့နွားနို့နဲ့ပတ်သက်ပြီးတော့သတိထားတဲ့အချက်တွေကိုလည်းဝေမျှပေးခြင်းပါလေရှင်။နွားနို့နဲ့ပတ်သက်ပြီးတော့သိသိလိုက်နာမယ့်အချက်တွေကတော့နွားနို့နဲ့အချင်းရတာရှိတဲ့အစာတောက်တွေကိုအတူတူကရောစပ်ပြီးတော့မစားသုံးသင့်ပါဘူး။အစာမကြီးရင်ပြည့်ရင်ငယ်ဖြစ်နေတဲ့အချိန်၊ချောင်းဆိုးရင်ကျက်ဖြစ်နေတဲ့အချိန်နဲ့အပြားရှိနေတဲ့အချိန်တွေမှာလည်းနွားနို့ကိုမတောက်သုံးသင့်ပါဘူး။ကြည်ကျက်ခဲ့တဲ့အစာတောက်တွေကိုစားပြီးတော့နာယီဝက်အတွင်းမှာလည်းနွားနို့ကိုမတောက်သုံးသင့်ပါဘူး။နွားနို့ပူပူနွေးနွေးတောက်ပြီးပြီးခြင်းမှာလည်းရေအေးတောက်တာမျိုးကိုမပြုလုပ်သင့်ပါဘူး။နွားနို့ကိုညအိပ်ရဝယ်မှာခက်နွေးနွေးလေးတောက်သုံးပေးမယ်ဆိုရင်တော့ပို့ပြီးတော့ပြေးဝတဲ့ကောင်းကျိုးအာနိသင်ကိုရရှိမှာပဲဖြစ်ပါလေစဉ်။ဒါ့အပြင်နွားနို့ကိုအစိမ်းတိုင်းနဲ့မတောက်သုံးသင့်ပါဘူးရှင်။နွားနို့ကိုမကြိုချက်ဘဲနဲ့အစိမ်းတိုင်းတောက်တောင်းတဲ့အခါအန်နာဝမ်းစောတာဗိုက်နာတာနဲ့အခြားဥလန်းကြောင်းနဲ့ဆိုင်တဲ့ပြဿနာတွေဖြစ်ပေါ်လာနိုင်ပါတယ်။ဒါကြောင့်နွားနို့ကိုတောက်တောင်းတဲ့အခါစူပွဲအောင်ကြိုချက်ပြီးမှတောက်တောင်းဖို့အကြံပြုပေးခြင်းပါလေရှင်။ဘလို့ဆိုရင်တော့နွားနို့ရဲ့ကောင်းကျိုးအာနိသင်တွေနဲ့နွားနို့ကိုတောက်တောင်းတဲ့အခါသိသိထားတဲ့အချက်တွေကိုအတန်သင့်သိရှိပေးမယ်လို့ပြောလဲပါလေရှင်။ဝမ်းချက်နဲ့ရဲ့ပြည့်တည်မြတ်အားလုံးပဲယောဂဗျာတွေကင်းဝေးပြီးတာယာပြည့်စင်တဲ့ဘဝတွေကိုပတ်ဆိုင်နိုင်ကြပါလေရှင်။အခုလိုမျိုးအကျိုးရှိစေမယ့်ကျန်းမာရေးဗီဒီယိုလေးတွေကိုကျမတို့ဝမ်းချန်နယ်ကနေစစမပြတ်တင်ဆက်ပေးဖို့မှာဖြစ်တဲ့အတွက်ကြောင့်ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မေးကြပါနဲ့ရှင်။